빈초야래장위니아로미아소아시바래지빈초야래장위니예마뼈뼈비야매소리지빈니바상초야래소리칸마디호몽니번어구예호몽니마미아따래칸유리마래지빈초나이네디로지빈초따래 temporary hair loss 베펴바래나비우이비아리마 infection 웬네칸유리마래지빈초나이마래나비에카자로뉴유비사라이비로뉴유장래지빈초나이마래나비로고뜨니뜨니고사따오니래사따오디예마 vitamin R 네래칸유리마래지빈초나이마래နောက်တစ်ခုကကြတော့ကိုနေထိုင်မကောင်းတာမျိုးပေါ့လေကိုနေထိုင်မကောင်းတဲ့ခါမျိုးတွေကိုမှာ stress ကြီးတဲ့ခါမျိုးတွေ stress မှာမှအလုံး stress မျိုးတွေဖြစ်မယ်တခြားခြားသော stress တွေကြောင့်လည်းဆိုရင်ကျွတ်တတ်ပါတယ်ကိုစေးပြင်းနေတောက်နေရတဲ့ခါမျိုးပေါ့နော်ကိုမှာရောဂါဝင်လာခံစားနေရလို့ပဲဖြစ်ဖြစ်စေးပြင်းနေတောက်နေရတဲ့ခါမျိုးတွေနောက်ပြီး cancer treatment ယူနေရတဲ့ခါမျိုးတွေမှာလည်းပုံမှန်ပြင်ဆင်ကျွတ်တတ်ပါတယ်နောက်တစ်ခုကကြတော့ x-ray ရရတဲ့သူမျိုးတွေပေါ့နော် x-ray ရရတဲ့သူမျိုးတွေနောက်ပြီးထိခိုက်ဒဏ်ရာရှိတဲ့သူမျိုးတွေဆိုရင်တစ်ခါတလေမှာအာဆိုရင်ကျွတ်တတ်ပါတယ် resistant အားနေတဲ့ခါမျိုးတွေပေါ့အဲ့ဒါမျိုးတွေ diet လုပ်နေတဲ့သူမျိုးတွေအဲ့လိုမျိုးဆိုလို့ရှိရင်လည်းဆိုရင်ကျွတ်တတ်တယ်ဆိုရင်ကျွတ်တတ်တယ်အမရဲ့တွေ့ကြုံရဆိုလို့ရှိရင်ဆိုင်မှာပုံမှန်ဒီအမလာနေကြတယ်ဆိုရင်ကတန်နေထူတယ်ဆိုရင်များတယ်ဆိုရင်ညံ့ရတဲ့ပုံစံတွေမတွေ့ဘူးဒါပေမဲ့နည်းနည်း weak ဖြစ်နေတယ်အားနေနေနေတိုင်းမကောင်းဖြစ်နေတဲ့အချိန်မှာဇပင်ကဘလို့ဖြစ်သွားလဲဆိုလို့ရှင်ဇပင်ကနည်းနည်းလေးပဲရှိတော့ဇပင်ကအကုန်လုံးတန်ပါတယ်ဇပင်ကပျော့နေအဲ့လိုချိန်မျိုးတွေမှာဇပင်ကျွတ်တက်တယ်အဲ့တော့မားလို့ရှိမှ customer တွေလာတယ်ဆိုတဲ့ခါမျိုးမှာ diet လုပ်နေရတယ်ပုံမှန်အဖြစ် weight shop လို့ပိန်သွားတဲ့ခါမျိုးတွေမှာဆိုအများကြီး queue site ပြရတယ်ဇပင်ကျွတ်မှာဆိုလေအဲ့တော့ကိုခံအားကျတဲ့ခါမျိုးတွေမှာလည်းဇပင်ကျွတ်တက်ပါတယ်နောက်တစ်ခုကကြတော့ကိုသုံးတဲ့ဒီ shampoo တွေပေါ့ကိုသုံးတဲ့ shampoo တွေကိုနဲ့လိုက်ဖက်တဲ့ shampoo တွေတခြားရွေးချယ်ပြီးသုံးရပါမယ်ကိုသုံးတဲ့ shampoo တွေမှာကိုနဲ့မကိုက်တဲ့ shampoo တွေသုံးရခါမျိုးတွေမှာလည်းဇပင်ကျွတ်တက်တယ်နောက်ပြီးတော့ကိုဆေးဆိုးတဲ့ခါမျိုးတွေမှာလည်းဆေးနဲ့မတည့်တဲ့ခါမျိုးတွေမှာလည်းဇပင်ကျွတ်တက်တယ်ပေါ့ medical ဒီ medical condition နဲ့ပတ်သက်ပြီးပြောရမယ်ဆိုလို့ရှိရင်ဒီ thyroid hormone မမျှတတဲ့ခါမျိုးတွေမှာနောက်ပြီးတော့စီချိုတွေးချိုအဲ့လိုမျိုးရှိတဲ့သူမျိုးတွေအဲ့လိုမျိုးဇပင်ကျွတ်တက်ပါတယ်နောက်တစ်ခုကကျတော့စားတောက်အာဟာရတွေချို့တဲ့အပေါ့အရင် diet လုပ်ပြီးတော့စားတောက်ကိုမျှတအောင်မစားနိုင်တဲ့သူမျိုးတွေမှာလည်းပုံမှန်အဖြစ်ဇပင်ကျွတ်တက်တယ်အဲ့မကပဲနဲ့မအားရရဲ့ဒီ follicle ပေါ့ဒီဥယျာဉ်ပြားမှာရှိတဲ့မွှင်းနှင်အိတ်ပေါ့မွှင်းနှင်အိတ်တွေကိုထိခိုက်အောင်လုပ်မိတဲ့အခါမျိုးတွေမှာလည်းသပင်ကျွတ်တက်တယ်ပေါ့အဲ့ဒါကြောင့်မလို့သပင်တွေကဘယ်လိုပြောရမလဲဆိုတော့ကိုယ့်ရဲ့သပင်ပေါ့ကိုယ့်ရဲ့သပင်ကပါနေတာမျိုးတွေကိုယ့်ရဲ့သပင်ကိုထူကျင်တဲ့စိတ်ဖြစ်တာမျိုးတွေအဲ့လိုမျိုးကိုယ့်ရဲ့သပင်ကိုအားမလို့အားမရဖြစ်နေတဲ့အခါမျိုးတွေမှာလည်းပုံမှန်အဖြစ်သပင်ပေါ်မှာပဲစိတ်ရောက်ပြီး stress ဖြစ်နေတဲ့အတွက်ကြောင့်မလို့လည်းသပင်ကျွတ်တက်ပါတယ်အဲ့ဒါကြောင့်မလို့ကိုယ့်ရဲ့ဒီသပင်တွေကိုမကျွတ်အောင်ဘယ်လိုထိန်းသိမ်းစောင့်ရှောက်မလဲဆိုတာကိုလည်းမနောက်စီစဉ်နေမှာထပ်ပြီးတော့ဖော်ပြပေးသွားပါမယ်အဲ့တော့ကိုယ့်ရဲ့သပင်လေးကိုမကျွအောင်ထိမ့်သိမ်းဆောင်ရှောက်ခြင်းအပြင်လည်းသပင်လေးမကျွအောင်ထိမ့်သိမ်းလို့ရပါတယ်လို့ပြောချလိုပါတယ်။ Fashion Magazine ပြည်သက်ကြီးကိုအခုသပင်လေးဘာကြောင့်ချွတ်ရတာလဲဆိုတဲ့အကြောင်းရင်းလေးကိုရှင်းလင်းပြပြပြီးရဲ့နောက်မှာသပင်လေးမကျွအောင်ဘလို့ထိမ့်သိမ်းကာကွယ်မလဲဆိုတာကိုနောက်စီစဉ်လေးမှာဆက်လက်ပြီးဖော်ပြပြီးမှဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုအားပေးကြပါဦးလို့